ကြိုက်လို့တောက်တဲ့သူစိတ်ပျော်ကြလို့တောက်တဲ့သူစိတ်ငြင်းကျဲမှုသမားညနေဆောင်တော့ပြောင်းလဲပြီးစိတ်ဆန္ဒကတောင်းပြီးတောက်ပြေးလိုက်မယ်ရင်များများ